Say no, say no, go go say no. Say no, say no, go di say no. Say no, say no, do le say no. Say no, say no, do na say no. Say no, ne chui yin pyo ya di ya me.ဆရာမလေးကျွန်တော်ကျေးဇူးများကြီးတင်ပါတယ်ဗျာ။ဘာကျေးဇူးတင်ရရှိလို့လဲရှင်။ဘာဖြစ်မှာလဲဆရာမလေးရဲ့။ဆရာမလေးကအခုလိုကျွန်တော်တို့ကိုယ်တိုင်ဥဆောင်ပြီးတော့ဖွင့်ထားတဲ့ဒီရက်ွက်တရားပရဟိတဈေးကန်းလေးမှာဆရာမကပရဟိတစိတ်တဲ့အပြင်နဲ့အခါချင်းဝင်ပြီးယူပဲနဲ့လာပြီးတော့ကူညီပေးတာကျွန်တော်ကကျေးဇူးမတင်ပဲနေရပါမလား။ကျေးဇူးတင်ကြမလို့ပါဦးရှင်။အခုလိုကာလမှာအရှင်တို့ရက်ွက်မှာလာပြီးကျမတတ်တဲ့ပညာလေးနဲ့ကူညီခွင့်ရတာပဲကျမအရှင်တို့အဖွဲ့ကိုကျေးဇူးတင်နေရတာပါ။ဆရာမရဲ့စိတ်ကတော့လေမလေးစားပဲနဲ့ဘူးမနေနိုင်တော့လား။လေးစားပါရခင်ဗျာ။လေးသားပါရခင်ဗျာလေးသားပါရခင်ဗျာဖဲလို့ကိုစမောင်ပြရပါလားလို့တာဩလေးလေးသားတဲ့အကြောင်းလေးလာပြောတော့ပါဒီလိုရက်ွက်လေးတဲ့မှာဒီလိုမျိုးအခမဲ့ပရဟိတစေခံလေးဖွင့်ပေးတယ်ဆိုတော့ကိုစမောင်လေးသားပါတယ်ဒေါက်တာမလေးလေးသားပါရခင်ဗျာကဲကျွန်တော်စိတ်မောပါခင်ဗျာကျွန်တော်စိတ်မောပါကျွန်တော်တော့ဒီရက်ွက်ထဲမှာမသိတယ်လို့မရှိပါဘူးခင်ဗျာကျွန်တော်စိတ်မောပါခင်ဗျာဆရာမလေးကိုကျွန်တော်ယောဂလေးအကြောင်းနည်းနည်းလေးပြောပြချင်လို့ပါခင်ဗျပြောပါရှင့်ဟုတ်ဟုတ်ကျွန်တော်သမီးနေရာလေးဆရာမအလကားနေနေဒီလိုကောက်ပြီးတော့ထောင်းနေရဆရာမရေဒီဘက်ကစိပါအဲ့ဒါညှက်လိုက်နော်ဩညှက်လိုက်ရင်တော့ဒီကောက်တွေပြောက်သွားမှာပေါ့လို့မင်းမသိရင်ခက်တတ်နေပါဇေဘေးနေစမ်းဆရာလေးဟုတ်သမီးနေရာဒီလိုကောက်ပြီးထောင်းနေပြီမယ်လေကျွန်တော်နှောင်းရလဲချုံနေတယ်အပြီးတော့ကျွန်တော်ကောင်းမလေးတွေကိုကြည့်ရင်လေကျွန်တော်မျက်လုံးကဝါကျင်နေတယ်အဲ့ဒါနဲ့ဒီမျက်မှန်လေးတတ်ထားတယ်ဆိုပါကျွန်တော်နားကလည်းအဲ့လိုမျိုးကြားကျင်တာကြားပြီးတော့လေမကြားကျင်တာမကြားဘူးပြီးတော့မိန်းကလေးချောချောရတာမြင်ကျွန်တော်ဒီနေရာလေးကဒုတ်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 ဆိုခုန်နေဆိုပါရဲ့ပြီးတော့ဒီဘိုက်ထဲရတယ်လေဘာမှမစားလို့ရှိရင်ကျွတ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 ်နဲ့မြည်တယ်ဆိုပါရဲ့ပြီးတော့ဒီခြေထောက်ကလည်းဟိုလမ်းသွားလို့ရှိရင်တုံနေဆိုပါညီမကိုသိမအဲခင်ဗျာယောကအကုန်မလားอ๋อซาซาเนี่ยจีเปียดิผิดแต่เป็ดโหเวทนาดิโหเสี่ยมาลีตีมาเสี่ยมาลีกุเวลุยอมบ่เมตานี่ซะมาฮะเออเสี่ยมาลีโหจนโยคะดิตลอดเมียๆผิดเนี่ยเสี่ยมาตะโกลงผิดจนดิไอ้ห่าซีรีไปๆมาเสี่ยมาเยโอ้အရင်ဆုံးဆေးမပေးခင်ရှင်းတော့ကျွန်မအရင်ဆန်းတက်ပြီးมาဆေးပေးလို့ရမှာပေါ့ဟာမဟုတ်ဘူးလေအဲ့တော့ဆာသက်เสียမလုံဒီတိုင်းဆေးပေးလို့ရပါတယ်ဒီမှာဆရာမလေးကအဲယုတ်ကလေးရယ်ချော်တယ်အဲချစ်စရာလေးပြီးတော့ယုတ်ကလေးချော်တော့စိတ်ကလေးရယ်လှမယ်လို့ထင်ပါတယ်ဆရာမလေးအဲ့တော့အဓိကလိုနေတာစိတ်မောင်းအတွက်ဆေးဆေးလေးပေးပါလားဟုတ်လေမဆန်းတက်ဖက်တော့ဆေးပေးလို့မရဘူးရှင်အဲ့တော့ဟိုရှင်းအောင်ကျွန်မအရင်ဆန်းတက်မယ်နော်တကယ်လို့ဟိုဆန်းတက်လို့ဟိုဆေးထိုးဖို့လိုရင်လည်းဆေးထိုးပေးမယ်တမမဟုတ်ဟိုလေတွေးတယ်ဗျသွင်းမလို့လည်းကျမသွင်းပေးမယ်ဟိုကျမဆေးကနဲ့ဟိုမပြဘူးမရတော့ဘူးဆိုလို့ရှိရင်ကျမတခြားဆေးရုံတွေပါလဲ transfer လုပ်ပေးပါမယ်နော်အာမဟုတ်ပါဘူးအဲ့တော့မလို့အဓိကကျွန်တော်ဆရာမလေးဆေးပေးလိုက်ရင်အဆင်ပြေပါတယ်ဟုတ်ရဲ့ဒီလိုကြောင့်ကျွန်တော်သိရပေးချင်ချင်ပေးလိုက်ပါဟာအဆောလဲရှိရင်ကျမဟိုဆေးတရက်စာပေးလိုက်မယ်လေနော်ဟာဆရာမတရက်စားတယ်ကျွန်တော်ဘာမှလုပ်လို့မရဘူးလေဟိုကျွန်တော်ကဟိုခဏခဏမလာနိုင်ဘူးကျွန်တော်မအားဘူးရက်ခွက်တယ်မှာကျွန်တော်ကျန်တဲ့လူတွေလည်းအများကြီးရှိတော့ဆောကျွန်တော်တလားစားတော့ပေးပါလားဆရာမရဲ့ဟဲ့ဒီကိုသိမ်းပါခင်ဗျတလားစားရတော့မလုပ်မှာတော့ဗျာဩတလားစားမှငါလုံတော့မှာပေါ့မင်းမသိရင်သာနေသမားဆောလုပ်ပါဆရာမရဲ့ကဲကျွန်မတလားစားတော့ပေးလို့မရဘူးအဲ့တော့ရှင်းရောကျွန်မဟိုတပတ်စားပေးလိုက်မယ်နော်တပတ်စားရတယ်ဆရာမတပတ်စားဆိုကျွန်တော်နည်းနည်းလုံတော့ပါဆရာမကျေးဇူးပါပရိုက်တဲ့ဈေးကပါကွာပရိုက်တဲ့ဈေးလာတော့မင်းပါဖြစ်နေ။ဘာကြောင့်ကြောင့်သိရနော်။ဆရာကျေးဇူးကျေးဇူးပါခင်ဗျာ။ကိုစိမ်မောင်တော်တော်ဆိုးရယ်နော်။ဟုတ်တယ်ဗျာ။အဲ့လိုကြောင့်ကျွန်တော်မပြောချင်ပါဘူးဗျာ။ဘာလို့လဲဆိုတော့သူတရေကွက်ထဲမှာနာမည်ကြီးမှုစိန်လေ။ကျမလည်းထင်တော့ထင်ပါလေ။အဲ့ဒါကြောင့်လည်းခုနကသူ့ကိုအန်ရမရှိရဲ့စေးပေးလိုက်တာ။တော်စီရပါဗျာ။ဟုတ်ပါ။ဆရာမလေးမင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါရှင်။
เสียมาจนเราเสียงเปียกเย็นลงวะอ๋อบางอย่างพี่รู้แล้วไม่ติดจนเราคลี่เอียนลูเจนลงวะเสียมาเองอ๋อโหโหลิชินโนเอ็งเอาแต่บลาชิมิแล้วไม่ติดนั่นนี่เราโดนชิมิเสียมาเองอ๋อโหชิมิโอตมิโอเจ้ามาเองก่อนเหรออ่ะเจ้ามาเองก่อนมาเลยตัวเล่เจ้ามาเองก่อนจนเราเล่เจ้ามาเองก่อนมาเลยเสียมาเองถ้าส่วนนั้นโหเตี้ยยาวช่วยในลมยาลาลูโหเจ้ามาสันตับไปเหมือนเลยเนาะโอเคบ้าเสียมาเองจนเรารู้ว่าลินี่ซีเหรอตุ้มยาเลยแบงค์เข้าตัวไปแล้วพามองตัดดีๆทำอยู่เลยเล่าหน่อยมาเสียมาเสียมาแต่ในสกุลยีบีบ้านเนาะဟုတ်ဟိုကျမလေးစမ်းသပ်ပြီးတော့ရရရှင်ဟိုအရှင်းမျိုးသမီးပါလားဟုတ်ပါပါဆရာပါပါအော်ဟုတ်အဲ့ဆိုခေါ်လိုက်ပြီနော်ဟုတ်ကဲ့ချစ်ချစ်အဲ့တူတူလေးယူထားရနေကြလားအဲ့ဟိုကလေးလိုကျွန်တော်ဟိုဆရာမလေးများငါးကိုဝင်လေးပါလေမလုပ်ပေးနိုင်ပါဘူးအိုးမဟုတ်တာဘာလာပြောနေရလဲမသိဘူးခါပါပဲဟုတ်ပါကျွန်တော်တို့ဟုတ်ပါဆရာမကလေးလိုကျွန်တော်ပါအဲ့လေကိုညဆရာမအားနာတဲ့ညာโอ้คลีโอยกจ้าจี้ไจ้ไปอยู่ท้ายหาอยู่บลูก็เรียกย่ามาโหโหย่าเอาลงไปย่าบาเลยย่าตะโลโลจินแล้วสุแล้วตะชาซี้กันออกตัวเนาะโหปราหิตาซี้กันหมดลูกนี่มาลาพี่ออกปะจี้อ่ะพี่ขึ้นมาสั่นแต่กว่าบัวธรรมะนี่ก็บลูรู้สั่นลูกย่ามาเลยชาวมากุญีไปไหนวะล่ะยิงโอ้จม้ารอดีซี้กันมากุญีไปโลไม่อยากอูเลยบ้าจม้าเอาเสือชาตั้วซื้อยี่ปีแล้วเนาะโอเคป่ะดีเซลโอ้ชิมาทําไมเนาะโอเคป่ะเจซุติมาแล้วใช่ป่ะโอเคใช่จนเราบล็อกได้อ่ะอ๋อไม่ทําหรอกใช่ดาบราจะใส่กันเนาะเจซุแม้ติมาแล้วนะโอเคป่ะเลยจ้ะมาดิเช็คเบียร์อ่ะครับโอเคเช็คเบียร์ที่เจ้าเอาไปเลยนะเนาะครับเสียมาโอเคมิงลาจ้ะอ๋อมิงลาใช่ทําเนี่ยผิดหรอแล้วไม่ดีใช่จะจะโดนน่ะมั้ยอ่ะลินี่ลาโดขอเลยจ้ะอ๋อซิกะลาจ้ะโหซิกะลาจ้ะเราไม่รู้ป่าวจ้ะยักกั่วเนี่ยลูกเนี่ยပြောနေကြာဆီယမရဲ့လာချောင်းချောချောင်းလေတကယ်စက်တီရှိရဲ့တဲ့အဲ့ဒါကိုကျွန်တော်ကမယုံလို့လာကြည့်တာဆီယမဆီယမရွာအပြစ်မှာတကယ်လှတယ်ဗျာတကယ်နတ်သမီးလေးတစ်ပါးကိုတွေ့လိုက်ရတယ်လို့ပဲဟာဆီယမကျွန်တော်ယင်နေတော့တလားတလားချစ်လိုက်ငါဆာမရှိပဲနေဘူးဘာလို့များတော့ဘာလို့လဲနောက်ဘက်လူတွေရဲ့ရှိတယ်နော်ခင်ဗျားတို့ဗျာပရိဒါဟိုလုံနေပြီးတော့အဲ့လောက်တော့ကြိုးဆောင်ပါဗောဗျာဟိုဆီယမတကယ်လာတယ်လားဆီယမလာလေကျွန်တော်နိုင်တာဆရာတော့ဒီစက်ကြောင်တော့မရှိတော့ရှိတော့မယ်ထင်တော့ဘူးဆရာမရယ်ဆရာမရန်ချောတယ်ဗျာကျေးဇူးဟုတ်ကဲ့ဒါလေးလေးဆက်ပါကျွန်တော်နဲ့ဆရာမနဲ့လေးနှစ်ယောက်တည်းတူတူတပ်ဖို့ရိုက်လိုက်ရလားအော်တော်တော့တော့ဆက်ပြီးလေးပဲလေဘုရားနဲ့ဆင်းဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်တစ်တော့လေးရောဆရာမတစ်တော့လေးလူပဲလူဘာမှမမရဘူးနော်ဟုတ်ဆိုမှာနောက်ကလူလေးကြံသေးလို့နောက်ကိုအားနာပါအောင်ပြတောင်းပါပါရနော်အားနာပါတယ်မဟုတ်ဆီယမအလားကျွန်တော်အားနာစိတ်တွေအားလုံးပျောက်သွားဖြစ်သွားဆီယမရဲ့တော့ကျွန်တော်တစ်တော့လေးမရအောင်ဆိုလို့ရှိရင်မဟိုဒီလိုတပ်ပုံမှတ်တမ်းလေးပဲဖြစ်လို့ပါနော်တပ်ပုံအားဆီယမဟုတ်ကျွန်တော်ဒီမှာလေးစေးဖို့မရမလို့ပါရှင်ဟုတ်ပါတယ်ဗျာမရပါဘူးနော်တကယ်တောင်းပါပါတယ်အေးပါဗျာဟိုဆီယမမရအောင်ဆိုလေကောင်းပါဗျာကျွန်တော်ဟိုလေနောက်ရက်လေးတော့လာပြီးတော့လေဆီယမစီအလားလေးလာကြည့်လို့ရရမလားအခုတော့ပြန်มาတော့เนาะပြန်มาပါပြန်มาဆီယမပြောဦးလေတခွန်းလေးပဲရှိเนาะဟုတ်ပါနားနေပါရှင်ဟုတ်အဲ့ဒါဆိုကျွန်တော်နေတိုင်းလာကြည့်มาเนาะဟုတ်ဆီယမအလားယူရောเนาะနေတိုင်းလာကြည့်มาเนาะစပင်လေးလေအရင်ချစ်စရာကောင်းလဲဆီယမဟုတ်အဲ့ဒါဆိုကျွန်တော်ပြန်လိုက်အောင်မယ်เนาะဆီယမပြန်เนาะပြန်ကျွန်တော်မေးမသွားနဲ့เนาะကျွန်တော်လာมาเนาะငက်ဖြစ်လာมาเนาะဆီယမဟုတ်ဆီယမရှိဒီလိုရောကတော့မြင်းထန်ကြိုင်လေရှင်တို့ရောက်တော့ကလေးကြောင့်ကျမတို့ယူတော့မှာပဲဆက်မလေးမင်္ဂလာပါဗျအော်ဟုတ်မင်္ဂလာဆက်မအေးလေးဆက်လိုက်ချက်လေးရအောင်ဗျအဲ့အေးအင်္ဂါရောဘယ်အချိန်ပါဖြစ်လို့လဲသိဟိုကျွန်တော်သားလေးနေမကောင်းလို့ခါအော်ရှင်းလာပါဖြစ်လို့လဲဟိုကျွန်တော်သားလေးကျွန်တော်မလေးဒီသားလေးတယောက်တည်းရှိရဆရာမလေးကျွန်တော်ရဲ့ဘယ်လိုပြောအဖေတစ်ခုသားတစ်ခုပဲဆရာမရဲ့အဲ့လိုမျိုးဖြစ်နေရကျွန်တော်သားလေးကတစ်ခုပြည့်ခဲ့လို့ရှိရင်ကျွန်တော်ယဉ်ကျိုးမှာဆရာမအဲ့ဒါထားပါအောင်ရှင်းတာဘာဖြစ်တာရောဟိုကျွန်တော်သားလေးဘာဖြစ်လဲဆိုတော့ကျွန်တော်သားလေးကအစားတောက်လဲပုံမှန်မစားဘူးဆရာမရဲ့ဟိုတနေ့ရမှာသွားသွားပြီးခွေးနေတာအားမရှိသလိုပဲသူကပြီးတော့ဟိုအပေါ့အလေးဆိုလဲလုံးဝပုံမှန်မသွားတော့ဘူးအားကြောင့်မလို့ပဲဆရာမရဲ့ဆိုးရပါအိမ်လေးလိုက်ဆက်ပြီးပါအသက်ကနှစ်နှစ်ကျော်လောက်တော့ရှိပြီဆရာမဟုတ်တော့ငယ်သေးရပဲဟုတ်ကဲ့အဲ့တော့အိမ်လေးလိုက်ခဲ့ပြီပဲဆရာမရဲ့နော်ဟုတ်ဒီမှာဟိုအဲ့ဒါလည်းမြောက်ပြောလို့ဆိုတော့ချားတာလေးရရှိတယ်လို့နော်
ကျွန်တော်သားလေးကအခုပြန်ကျွန်တော်ယဉ်ကျေးမှာစေတော့ဟုတ်ရှင်းတာဟုတ်တယ်ဆိုရင်ရရချင်းနေပဲအဲ့ဒါရှင်းတစ်ခါလည်းမဟုတ်လားအမလေးဟုတ်ကဲ့ပါအဲ့လိုဆိုလဲရှင်လဲကျေးဇူးတင်ပါရှင်ပါကျွန်တော်ကျွန်တော်သားလေးပဲတော့ခေါ်လိုက်ပါမယ်နော်ဟုတ်ကဲ့ပါနည်းနည်းလေးပါဟုတ်ကဲ့ပါအိုကြီးခင်ဗျာကျွန်တော်အိုကြီးတို့တိုင်းစီအရလေးရှိလို့ပါအေးဘာများလဲကွာကျွန်တော်တို့အခုရက်ကွက်ထဲ
โอ้โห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 
တဲ့တနာမပုံပါတဲ့အမေလေသူတို့မှန်တဲ့စကားပြောပြောမှားတဲ့စကားပြောပြောဘာပြောပြောအရက်တောက်ထားတဲ့မူးတဲ့ဆိုတဲ့အတွက်ကြောင့်အဲသူတို့အပြစ်ဆက်လက်ကြပါလေအချုပ်အရှင်သမားကြီးတိစ္ဆာရှိပါလေဦးကြီးရဲ့ဦးကြီးစဉ်းစားပြီးတော့ဆုံးမြတ်ကြည့်ပါဦးကြီးအမေတကယ်ငတုံးဟဲ့ဒီကငါ့ကိုမဟုတ်ဘူးငါတော့မဟုတ်ဘူးလေအုတ်ကြီးကပညာရှိအဲ့ဒါပြောတာကွာမင်းကလူကဲခတ်တတ်တယ်ဆိုတော့လေဒါရင်းနေတာပေါ့အုတ်ကြီးကဒါဖားပြောနေတာမြောက်ပြောနေတာခင်ဗျာကဲအဲ့ဒီတော့ဒီကိစ္စကိုဆုံးဖြတ်မယ်ဆိုလို့ရှိရင်နာကကို6ပန်းပါဟုတ်ကဲ့နော်တနာသီခံဝေဘန်ထောက်ရှုပြီး6ခုတဲ့ဟောလင်းဝေစီတဲ့ထာကျွန်းနိုကြာတနာတိခံဝေဖန်ထောက်ရှု6ခုကြီးသူနိုင်ကလေဘာဖြစ်လို့ရှိရထာကျွန်းနဲ့နိုကြာကျန်ဝင်မှာ4ခုတည်းဖြစ်နေရလဲဟုတ်ကဲ့စိတ်မဟုတ်သိနေဦးဒီကလေသူလုံးပြီးပြီးတာပမာက4ခါတယ်ဆိုတော့ရှိတယ်ကွာနော်ပညာရှိသတိဖြစ်ခဲတဲ့မှန်ပါလေအဲ့ဒီ6ခုအတိုင်းပဲအခုငါတို့ဆုံးဖြတ်မယ်ကဲမင်းဘာတွေဖြစ်လာလဲပြောဖြစ်စင်ရတော့ဒီလိုပါခင်ဗျာSay mau say mau, go go say mau, say mau say mau, go di say mau, say mau say mau, do le say mau, say mau say mau, do na say mau. Da xian da.ဟုတ်တယ်လေဆရာမဒါကျွန်တော်သားလေးပါဆရာမကျွန်တော်သားလေးပါဒါရုပ်လေးဗျာဒီရုပ်ကခင်ဗျားသားဖြစ်မလားလို့ဘာလဲခင်ဗျားကျောက်သားလေးကိုရုပ်လို့မပြောပါနဲ့ဗျာဒါကျွန်တော်သားလေးပဲကျွန်တော်ရမ်းရှင်းရသားလေးဆရာမဆရာမကျွန်တော်သားလေးကိုပြောင်းကူပြီပါနော်ဆရာမနော်ကျွန်တော်သားလေးအခုယူလို့ရှင်လေအရန်အားနေနေပုံရတယ်ဆရာမအခုခွေးလေးသေးလားအီးလည်းမပေါဘူးယူယူလည်းမပေါဘူးဖြစ်နေရအဲ့လိုဖြစ်နေလို့ဆရာမအော်အယုတ်ကတော့ဘလို့လို့အီးပါရှူပေါ့မလဲရှင်ဆရာမအဲ့လိုမပြောပါနဲ့ဆရာမဒါအယုတ်မဟုတ်ပါဘူးကျွန်တော်သားလေးပါလို့ဆရာမကလေကဲဟိုလေအခုကတော့ရှင့်သားကိုလေကျမဒီဈေးကမှာကုလို့မရဘူး။ကျမသိပြီ။ရှင့်သားကုလို့ရမယ်နေရာလေးရှင်မထားလိုက်ကုလို့ရတယ်။ဟမ်။ဟောရွာသားကြီးရွာသားကြီးရွာသားကြီးဈေးကိုကျမကုလို့ရတယ်။ဟောအဲ့မှာဆိုကျွန်တော်သားလေးရောကျွန်တော်ဒါပေါ့။ဟုတ်တယ်။အဲ့ဆိုလို့ရှင်နေရာစလုံးအတူကုရမှာပေါ့။ဟုတ်တယ်ဟုတ်တယ်။မပြောစရာကြီးပဲ။အဲ့ဆိုအဲ့ကိုလိုက်ပို့ပေးလေနော်။အော်ကုကရှင့်ကိုပို့လိုက်နော်။ဟုတ်ကဲ့လားကျွန်တော်လည်းနော်ပြောက်သွားမှာ။တကယ်ပြောက်မှာပါနော်။ဟာတကယ်ပြောက်ပါသေးချာနော်။အဲ့ဆိုပြီးတော့သွားမယ်။ဟာဆီယာမလေးဟောကိုစိမောင်အဲကိုစိမောင်ဆောလေးအိုးရောညတော်တော့အဲ့တော့ဆီယာမလေးရှင်မနဲ့ကလာထားလေကျမမှတ်မိရပေါ့မှတ်မိရအဲမှတ်မိရဆောလေးတော့မနဲ့ကဆေးပြေးလိုက်တယ်လေအဲ့တော့အခုကဟိုကဘာလာထက်လောက်တာလဲအဆရာမလေးတို့ထားမလို့ပါဟုတ်ကျွန်တော်ဈေးကတော့ငါးတခါပြန်လာတာအဲဘာလာတဲ့အကြောင်းရင်းအဲအဲ့မပြောရင်ဆရာမလေးခုပွက်တယ်ဈေးကမရှိကြအခမဲ့ပရဟိတဈေးကနေဒါပဲလေအခမဲ့ပရဟိတဈေးကလာဒူနာတနေ့တည်းမှာဘယ်နှကြိမ်လာလာလာခွင့်မရှိဘူးလားအော်လာလို့ရတာပေါ့အဲ့ဒါပဲလေအဲ့လိုကျောက်ကူလာလေအလာရဆရာလေးကဆေးလာထတောင်းတာဟဲ့ရှင်တို့ကျွန်မတပတ်စာပေးထားရလေဘယ်ရောက်သွားလို့လဲတပတ်စာပေးရတယ်တော့ပလိုက်လေဆရာကျောက်တော့ပလိုက်ဟဲ့ဟ
ဲအဲ့ဒါဆိုနော်ရှင်ရှင်အိုဘာတို့ဖြစ်ပြီးတိတ်မှာနော်ဟမ်အဲဘာလဲမနိုင်အောင်အော်တကယ်ပြောတာအင်းအဲဒါနဲ့ရုပ်ရည်ချောပြီးပဲအဲ့ဒါနာရီနာတော့တယ်ပြောသွားမှလည်းဒါမှလည်းကျွန်တော်ပြမယ်အချက်တော့ပြလိုက်တော့ပါပါပဲချက်သေးပါဟုတ်တယ်လေရှင်အဲ့တပတ်စာဟောင်းရှင်တစ်ခါတောက်လို့တိတ်မှာပေါ့တကယ်တော့အော်တကယ်ပြောနေရရှင်ကျမပြောအောင်မယုံလားအတကယ်တော့မနိုင်မကျောင်းမသောပြေကျောင်းမသောကျောင်းအဲအိုးအိုးဆရာမလေးပြည့်စီကိုကျောင်းကျောင်းယူပြီးတော့ကျောင်းလမ်းလေးကဆေးတယ်ပါအဲသွားပြီးတော့တွဲလိုက်တယ်အဲသူကပတ်စံပြီးတော့အဲသူပြီးတဲ့ပတ်စံလေးနဲ့အဲကျွန်တော်တောက်တဲ့ဆေးလေးကိုကျော်ဝယ်ပြီးတော့ကျော်တောက်လိုက်အဲအဲ့တော့ပုံမှန်ဖြစ်တာနေပါအောင်ရှင်းတောက်လိုက်ဆရာပါတော့ကျော်တောက်လိုက်ဆေးတိတ်တိတ်ချင်တာပေါ့ရဲဆက်စုတာပဲဆရာမလေးရတယ်အေးဖြတ်တော့တောက်လိုက်ဆေးဘာလို့ဖြတ်ကျော်တောက်လိုက်ဆေးကျော်တောက်လိုက်ဆေးကဟိုဆရာမလေးပြည့်ဆေးကိုကျော်တော့ရအောင်လို့အဲ့တော့ထဲထဲမှာသမီးတို့ဒီတဲ့ကိုကျွန်တော်တောက်လိုက်စစ်ထဲဒီလိုတောက်လိုက်တော့ရောအင်ဂျင်တွေကောင်းသွားအခုပုံမှန်ဖြစ်သွားတယ်ဗျလက်ပတ်ပါအဲဆေးပေးစင်ပါလေအဲ့လိုမျိုးဆိုရင်တော့ကျွန်မဆေးမပေးနိုင်အောင်အာဆေးမလေးဆေးအဲ့လိုမလို့ရတယ်ဆေးမလေးကမျက်နှာလေးအရလာစိတ်ထားမပေါ်အောင်လေမနေ့ကစိတ်ထားလာတယ်ပျော်ရပါလေစိန်မောကအဲ့ဆေးမလေးလို့ပါပေးပါဆေးမလေးပေးမှကျွန်တော်ဒီဟာလေးတောက်ပြီးတော့ကျွန်တော်အသက်ကျွန်တော်တကယ်လို့မြာဆရာမလေးဆေးမပေးလို့ကျွန်တော်ဆေးမတော့ရဘူးဆိုရင်ကြော့သေးပါ့မလားကြော့သေးလို့ရင်ကျွန်တော်သေးတဲ့အမှုကကျွန်တော်တရားတော့မပေးဘူးဆရာမလေးကအမှုပတ်သွားပါဟင်ဆရာမလေးကကျွန်တော်တေချောင်းကြံစီမှုနဲ့အမှုနဲ့ပတ်ဆရာမလေးကထောင်ကြရမှာနော်ဆရာမလေးအဲဆေးကအော်ဒုက္ခပဲကျမလည်းမဆိုင်လို့လေအမဆိုင်လို့မရဘူးလေဆရာမလေးကျွန်တော်ဆေးမပေးကျွန်တော်အင်ဂျင်တွေလည်းမပတ်တော့ဘူးလေကျွန်တော်ရက်သွားပါလေဒီခါတော့အင်ဂျင်တွေရက်သွားဆရာမလေးသေပါလေသေဆိုပါလေအမှုခွင့်လည်းပါလေဒါပဲမပေးနိုင်ဘူးရှင်ပြပါမပေးနိုင်ဘူးမပေးဘူးလားမပေးဘူးဆရာမလေးတကယ်ပေးလို့ရှင်ကျွန်တော်လည်းစိတ်ရောဓာတ်ရောဆန်လို့မရနော်ကျားရည်ကျတော့ဆေးမပေးကျတော့လည်းမပြတ်ဘူးဗျာကဲဟာဟာရည်ရည်လည်းလုံးနေတယ်အဲ့တော့ဆရာမလေးကျတော့ဆေးပေးပဲမပေးလို့ကတော့ဒီတိုင်းအပြင်ပါလဲသေပါပဲစိန်ပါအဲ့ဒီမှာပဲသေလိုက်တော့ဒီမှာမပေးမချင်းအေးဒါပဲဒီကောဒါပဲဟာကိုစိန်မခင်ဗျားကဘာလို့ပြန်ပြီတော့အားဆေးပဲဟာဘာလို့ပါဦးငါကျောင်းလေးရစေးတောင်းကြပါအစမလေးစေးမပေးဆရာလေးကအရင်ကြီးတယ်ကွာဟာခင်ဗျားကမနေ့ကပဲပေးလိုက်ပြီလေဗျာဟမ်ဘာအဲ့ဒါတော့ပြလိုက်ကုန်ပြီလို့မင်းပဲပြင်းနေရတယ်မင်းမသိရင်တန်းနေတော့ခက်ခါဝင်ဆရာလေးဆရာလေးအများကြီးမပြောဘူးပေးပါလားမပေးဘူးလားဟာမပေးနိုင်ဘူးရှင်အပေးပါဆိုပါပဲမပေးဘူးအပြာစေဝါတော့ဒါကိုစေခေါ်တော့စိမောင်းကြိုက်တယ်တွေ့ရင်ပြောရစီရတယ်ဆရာမလေးစေမပေးမရှိကြီးပါပဲအေးအဲ့ဒါစေမောင်းမြန်အဲ့လိုထားလို့နေမှာတော့ကျုပ်ကျုပ်တိုင်မှာပါဟုတ်လားတဲ့တဲ့တဲ့လူကြီးကိုတိုင်ပါလားလူကြီးကိုမင်းရတိုင်အေးတိုင်ပရိုင်ကွာတိုင်ရဲ့ဒီတိုင်ဘယ်လူကြီးပါခင်ဗျဆိုင်ဦးရှင်းလားเบลูจิมาเซโบกิวซายเฮ้เซโบเซโบบ้าวะเจ๋งเหรอมิ้นอ่ะยักกั่วแท้อ่ะเบลูจิโหมากิวไม่ใส่กูสุดแล้วมิ้นอ่ะง่าวได้สิ่งขอเนี่ยล่ะอ๋ออุ๊ยอุ๊ยโหสิ่งขอหมดหมดเจอไอ้เหรอบลูเปียวรู้เปียวมิ้นมันเราไม่ติดอูอ่ะมิ้นเปียวมิ้นมันไม่ติดอูมิ้นไม่ลงเลยดีปราหิตะเซกังอ่ะတို့ရက်ွက်ရဲ့ကျမ်းမာယူအထောက်အပံ့ပြုဖို့အတွက်လာဖွင့်တာတို့ကကုညရမယ်ဆိုမင်းကအနှောက်ယှက်ပေးနေတာဟာအုတ်ကြီးအကျွန်တော်တော့ချင်တာမဟုတ်ဘူးကျွန်တော်တို့က private စကံဖွင့်တယ်လေအဲ private စကံဆိုအခမဲ့ဆေးပေးရအဲ့တော့ကျွန်တော်ကသွားတောင်းတာလေဗျာဒီမကူစင်မောင်ဟင်းမင်းကဆေးတောင်းတာမဟုတ်ဗျာဆေးရောင်းတာပြီးတော့ဓမြတိုက်နေတာဒီကိစ္စလုံးဝမဖြစ်သင့်ပါဘူးဗျာလုံးဝမဖြစ်သင့်ဘူးမဖြစ်သင့်တဲ့အရာဖြစ်လို့
哦，也怪他嘞呀！哦，欧弟耶，哦，天天在家忙忙干干，我勉强在家，在家嘛没有了胡呀。哎，他说，别别打打零零奶奶，弟弟家家也有不要没不？哎，俺家也有不要。哎，欧弟，好，就那都不要不要的，谁妈妈，都啊，妈给的，谁的老妈，都啊，帮这样的。留着吧，五姐。啊，没没，包你啊，包你啊，留着。包包你啊，包包你啊，你表大妈哦，嗯，这个大妈真忙啊，对对，他也不要盘地的哈，嗯，这个大表嘛，别别大大，慢慢看看嘛，送钱也别呀，送钱嘛嘞，就是也管哪里一边，别看家里。哥，看那木子的了，啊，这一边路慢慢路呢，没几万那边，喏，对嘛，我什么路在给啥？下次我木来没修，路在木来没补，没打补啊！屋里的呢，路在不呀？哦，没屋里的装修，没屋里不老难来路的，嗯，没不老难来了。看呀，我去看哪里？看呀，我哪来的？哈，嗯，还有俺养母瓜，养母，养母的。哦，没屋里的收的是个龙，打不毛，没打补，你那龙毛母？没，俺就给他们破呢，俺等俺自动啊，还有。不能不能，你先把我嫁给他过。你先把我嫁给他过。把我嫁给他，我嘛嫁给他，嫁给他表。把嘞，怎么样？别人还来没收那表呢？我不来收的是欧少表什么？没有，没人比咱这的，没人，俺没人没骗人了没？俺没人骗人了。不老不讲这的表。啊，没俺没人骗人了。我去看哪里？我去看哪里？看哪里？我去。给，阿弟罗阿弟的，大罗没阿的阿弟，八弟的。可怜呀，三弟。没的，对吗？没的，姐弟。姐弟，姐弟都骂姐，我去拍拍哈，叻弟，叻弟，啊，叻弟，哦，哎，刘大，哎，我看那有酒边没？没，喏，我去看那里，看咩？有的是的，喷那喷那，哎，喷那的咩是的喏？哎，没是的喷那，把喷那是的，表。没是的喷那，把喷那是的，刘哥，把喷那来住着，嗯，把喷那，看咩？身上么呢？呢，身上啥？没是的喷那个。Open it, open it. Open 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 it, open it.老美的阿姨雇佣谁呀？除了我做对呀，把路做对。雇佣谁呀？把那做对他的，我研究呢，做对他还有那个么子，我研究呢。妈的，妈的，雇佣谁呀？做对的，这不真的对的。没事呢，哎呦我，这不咱们包队不，没多干呢，对他，没多干呢，对他。不是要买去嘛？这不能包你的呀！没包不，他那当代的俺都怕伊呀！怎么样？你你对的？啊，我给交家嘛喽，我交家嘛喽。起码，民路别在哪里？啊，心不痒嘛？在哪个家？心不痒？哎呦，我哪边还有？对呀，那个不是白家。哥，看那不是白家？白的。叫我在毛个家从边呗？谁毛？呀。没啊，都一块头拉困的，不然一点吃干我。没啊，一铺坐在岛那着，不如你呢嘛，没别的么？二里着，没二里不然一点吃干我，没吃我们来呢，俺俺没呗。欧弟，啊欧弟，俺那在路边了，哎呀嘞，谁话嘞？俺都这嘞，欧弟离那嘞，离那个嘛，俺说欧弟离那个没有哪个。谁家？都是谁家哦？谁往七楼呀？我们家哦，没得。哈？那个谁嘛？七楼呀，就那个都叫人都叫面的，是哈瓜。没面苗没木盖苗，木叫别面哦。欧弟，这个是个二六票过来了。哎，俺这边苗苗没完，俺谁家就没多少喽？欧弟不咋的就没多少。也不能这么着呢，啊，都是嘛，没找我公司喽，啊，我自己是嘛，给他找来找来。
อ๋อยิ่งก็รอไปเลยเนาะอ๋อไม่ใช่นะครับอู๋งาไปเสร็จแล้วบ่อ๋อบ่ออย่าพูดลูกเจนเลยบ่ครับงาเสียแล้วตองมั้ยครับอ๋อดีดูล่ะดูแล้วสิมาตองลงมั้ยอ่ะเอ๊ะไอ้ลูกส่วนอย่าพูดลูกเจนมิ้นชื่อลิ้นเนี่ยดูได้อ่ะโอ๊ยเนี่ยตัวโบก่อนฮะชื่อเนี่ยลิ้นดูไล่ป่ะฮะอายะพูดไม่เอาให้ด่าไปแล้วนะครับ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 จำมาตั้งแต่ใส่มองชมต้นหญ้าอกงลงชิมแม่ใส่มองใส่มองลาบิเปียวจะยาสีจองใส่มองลาบิเปียวจะยาสีจองใส่มองลาบิเปียวจะยา